Brands မှခင်မီစက်ကြီးများဖြင့်ထုတ်လုပ်ပြီးငှက်တိုင်းနှင့်ချင်းစင်းကိုအချိုးကျပေါင်းစပ်ထားပါတယ် Brands Splendor အရေးအတွေ့ပြည့်မီပါတယ် Brands ကျန်းမာလှပနုပြူထားပါ Champion League Champion နဲ့ Europa League Champion တို့အားပြိုင်ခဲ့တဲ့ Europa Super Flag ဘောလုံးပွဲမှာတော့ Atletico အသင်းကအချိန်ပိုအတွင်းကိုရင်းနဲ့နှစ်နှစ်ဆက် Europa Super Flag Champion Real Madrid ကိုအနိုင်ယူပြီး Europa Super Flag ကိုရယူသွားနိုင်ခဲ့ပါတယ်နှစ်သင်းစလုံးဟာလူစုံနီးပါးအသုံးပြုကစားသွားခဲ့ပြီးပွဲဆက်ဆက်ချင်းမှာပဲအတလက်တီကိုအသင်းဥဆောင်ကိုရရှိခဲ့ပါတယ်။ဒီဂိုးကိုတော့တိုက်စစ်မှုဒီဂိုးကော့စတာကရီယယ်ကိုသမားနာဗက်စ်ပိတ်ထားတဲ့ဂျားကနေတောင်းဖြတ်အပြင်ကန်သွင်းယူသွားခဲ့တာပါ။အဲဒီနောက်ပိုင်းမှာတော့ရီယယ်ကချေပါကိုရဖို့တောက်လျှောက်တိုက်စစ်ဆင်ကစားခဲ့ပြီးပွဲချိန်28မိနစ်မှာတော့ဂရက်ဘေးရဲ့ဖြတ်တင်ဘောကိုဘန်ဇီမာကခေါင်းတိုက်သွင်းယူပြီးချေပါကိုရယူပေးခဲ့ပါတယ်။ပွဲချိန်63မိနစ်မှာတော့ရီယယ်အသင်းဥဆောင်ကိုပြန်လည်ရရှိခဲ့ပါတယ်။အတလက်တီကိုနောက်ခံလူဟွမ်ဖရန်လက်နက်ထီလိုပန်နတီပေးလိုက်ရတာကိုရီယယ်အသင်းကောင်းဆောင်ရာမော့စ်ကအဆုံးသက်ကန်သွင်းသွားခဲ့တာပါ။အဲဒီနောက်ပိုင်းမှာတော့ရီယယ်အသင်းကသာဆက်လက်ဖိကစားခဲ့ပေမဲ့ပွဲချိန်89မိနစ်မှာတော့ဒီယေဂိုကော့စတာကပဲကိုရီးယားရဲ့ပေးပို့မှုကနေအနီးကပ်ပိတ်သွင်းပြီးချေပါကိုရယူပေးခဲ့ပါတယ်။နောက်ပိုင်းမှာတော့နှစ်သင်းစလုံးထပ်မံဂိုးမသွင်းယူနိုင်ခဲ့တာကြောင့်အချိန်မိုဆက်ကစားခဲ့ရပြီးအချိန်မိုပထမပိုင်းမှာပဲအတလက်တီကိုအသင်းကအနိုင်ကို2ဂိုးထပ်မံသွင်းယူသွားခဲ့ပါတယ်။ပွဲချိန်69မိနစ်မှာသောမက်စ်ပါတီရဲ့ပေးပို့မှုကိုစာဦးကမြင်မကျကန်သွင်းပြီးပထမဂိုးနဲ့ပွဲချိန်104မိနစ်မှာဗီတိုလိုရဲ့ပေးပို့မှုကိုကိုကီကပိတ်သွင်းပြီးဒုတိယဂိုးတော့ကိုဆက်တိုက်ရယူနိုင်ခဲ့တာပါ။နောက်ပိုင်းမှာတော့ရီယယ်အသင်းခြေပါဂိုးတွေရဖို့ကြိုးစားခဲ့ပေမဲ့အတလက်တီကိုနောက်တန်းကိုမကျော်ဖြတ်နိုင်ခဲ့တာကြောင့်စုစုပေါင်း4ဂိုး2ဂိုးနဲ့အတလက်တီကိုအသင်းအနိုင်ရရှိခဲ့ပြီးဥရောပစူပါဖလားကိုရယူသွားခဲ့တာဖြစ်ပါတယ်။